ကျွန်တော်တို့တချို့ကမေးတယ်ဒီဘာသာသာသနာတော်ကြီးကမရှိသင့်ဘူးလားဟာအဲ့လိုခေါ်နာမဟုတ်ဘူးလေသူကတင်သူဒါဘာသာရေးကဘာသာရေးဆိုလူမှုရေးနဲ့ဆက်နွယ်နေတာလို့ဒီဘာသာရေးလူမှုရေးတွေဆိုတော့သူကသူရှိနေရမှာပဲနောင်လည်းရှိနေဦးမှာပဲဒါပေမဲ့လို့ဒီပေါ်ကအပြစ်အနာစာတဘာဝမကြတာတွေမြင်ပြီးတော့သူတို့ကပြောနေတာပဲဖြစ်တယ်လို့ဒီယာကြီးပြက်ပွေသွားဖို့အချင်းအတီသူတို့ကပြောတာမဟုတ်ဘူးလို့ဒီလိုတော့ကျွန်တော်တို့ကမေးတယ်လို့ရှိဖြေရတာပေါ့ဗျာအဓိကကတော့ကမ္မလဘောကမရှိပါဘူးဆိုတဲ့စကားကိုသူတို့အနာဆုံးပဲဗျာအခုကျွန်တော်တို့ဒီမိုးပြပုဂ္ဂိုလ်ကြီးဥညာဏကြီးကိုထောင်ချထားတာလေဒီစကားကြောင့်ချတာလေပြောလည်းပြောတာကမ္မလဘောကိုရှိတယ်လို့ပြောတာဟာမယိုးသားဘူးပေါ့ဗျာသူကလည်းပြောတာဘူးဗျာအဲ့တော့မရှိတာကိုမရှိဘူးလို့ပဲပြောอ่ะအဲသူကလည်းဒီလိုဘူးဗျာရှိတာကြတော့အခုလူသားဆိုတာဒီမှာလက်တွေ့နဲ့တွေ့ဒီမှာရှိနေတယ်ရှိနေတဲ့အပေါ်မှာငင်းချောင်းအောင်ပြောပြရမယ်သူကဒီလိုဘူးဗျာသူကဟုတ်မရှိတာကိုလည်းမရှိဘူးလို့ပြောရမယ်အဲ့တော့မရှိတာကိုရှိတယ်လို့ဟောနေခြင်းဟာအဲ့မယိုးသားဘူးဆိုတဲ့အကြောင်းကိုသူကပြောတာဟုတ်လားအဲ့လိန်တာပဲပါဟုတ်ကဲ့အဲ့ဒါဒါလိန်นี่တမျိုးမဖြစ်ဘူးလေကျွန်တော်လည်းပြောခဲ့ပါတယ်ကျွန်တော်ကဟိုအများလို့ပဲဟောပါနဲ့သူကပြောတယ်ပေါ့ဗျာအဲ့တော့ကောင်းပြီကျွန်တော်ကအများလို့အသိမဟုတ်တော့ဘူးကျွန်တော်ကိုယ်ပိုင်အသိရှိနေကိုယ်ပိုင်အသိကိုကျွန်တော်ကျွေးမွေးထားတဲ့ဒီလူသားတွေကိုမဟောဘဲနဲ့ဒကာတော်မတွေကိုမဟောဘဲနဲ့သူတို့ကြိုက်အောင်ရှောက်ခေါ်နေလို့ရှိရင်ကျွန်တော်တို့ကဒါလိန်နီးတမျိုးမဖြစ်ဘူးလားလို့ဒီလိုပြမေးတယ်ဗျဒါလိန်နီးတမျိုးဖြစ်တာပဲလို့ကျွန်တော်တို့အဲ့လိုလိန်ပြီးတော့ပြောလို့ဟိုမရတော့တဲ့အဆင့်ကိုရောက်သွားတယ်လို့ဒါကြောင့်လဲဒီလိုကျွန်တော်တို့ကဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ထုတ်ပေါ်ပြောနေတာပါလို့ကျွန်တော်လည်းဖြေဘူးတယ်ဗျဒါမလို့ဒီဥညာဏကတော့သူအပြတ်ပြောတာဟုတ်ဗျမရှိတာကိုလည်းမရှိဘူးလို့ခံယူရမယ်ရှိတာကိုလည်းရှိတယ်လို့ခံယူရမယ်ဆိုတော့အခုထောင်ရလဲဗျာကျွန်တော်တို့ဒီလူတတ်တဲ့လူတောင်ဒါလောက်မချဘူးဆရာလူတတ်တဲ့လူတွေဆိုလို့ချင်းဥမာ20ပုံလားဗျာချကြတာတတ်တဲ့လူမှာ20တောင်တစ်ခါလေးမပြည့်ဘူးဗျာ10နှစ်တော့ပါတော့ဒီလူတွေရှိရမလားသူ့ကိုအခုနောက်ဆုံးချရတာဗျာ20ပဲတရင်လဲ10နှစ်တစ်ခါ9နှစ်တစ်ခါလာကြပြီဗျာဒါကြီးကကျွန်တော်တို့နိုင်ငံမှာလုံးဝဒီမဖြစ်တဲ့တော့အခြေအနေကိုရောက်နေပြီဗျာအကောင့်တာဘတော့ဒီဆရာတို့ရဲ့နေရာနေပြီးတော့အမှန်ကသူတို့ခေါ်ပြောရမယ်ဗျဒီပုဂ္ဂိုလ်ကြီးကခုခေါင်းဆောင်လုပ်နေတဲ့ပုဂ္ဂိုလ်ကြီးကသာသနာရေးနဲ့ပတ်သက်လို့နားမမလဲတာကြီးနော်ဒီအုပ်ချုပ်ရေးအပိုင်းဆိုတာဟိုရှေ့တုန်းကမင်းကောင်းမင်းမြတ်တွေဆိုလို့ရှိရင်သာသနာရေးကိုပါသူတို့လေ့လာတာဟုတ်ဗျသာသနာရေးအကြောင်းနဲ့သိတယ်နော်ဟိုမင်းနိုင်တော့မဟုတ်ဘူးအခုသူတို့ကဒီလိုသာသနာရေးနဲ့ပတ်သက်လို့ဝိနည်းကဘယ်လိုတုတ်တန်ကဘယ်လိုဆိုတာတွေသူတို့သိမှမသိတာဗျဒီပုဂ္ဂိုလ်ကြီးမသိတဲ့ခါကျတော့သူတို့သိအောင်လေ့လာပါဆိုတော့လေဒီအချိန်ဒီရွယ်ကြီးကျမှသူတို့လေ့လာလို့ပဲဘယ်လိုလုပ်ဒီမှာဒီအုတ်ချုပ်ရေးရန်ရာကြီးကိုခြင်နေတဲ့ပုဂ္ဂိုလ်ကြီးဟာဒီသာသနာရေးနဲ့ပတ်သက်လို့လုံးဝမသိနိုင်ဘူးပြောရေးလဲလဲမသိနိုင်ဘူးပြောတဲ့အတိုင်းသူများပြောတဲ့အတိုင်းဟုတ်ပါတယ်မှန်ပါတယ်လို့ဒီအရတရားလူတွေအဆင့်လောက်ပဲရှိမှာပဲလို့အဲ့တော့သူတို့ကိုခေါ်ပြောရမှာနာရဆရာတော်ကြီးကငါကြောင်တကတော်တို့ငါတို့လောက်ထားတယ်ကတော့လွဲနေပြီမလူတက်တာတော့တလောက်ထောင်မချဘူးသူဒီတမလွန်ကိစ္စလေးမရှိဘူးပြောတာနဲ့တော့မချတယ်မသူ့အယူကသူ့အယူတိုင်းပဲထားလိုက်ဟုတ်လားဟိုငါတို့လည်းအရင်တော့ဒီလိုပြောလို့ဆိုပြီးချခဲ့မိတယ်အခုကျတော့ငါတို့ကအဖွဲ့အစည်းလဲတောင်းနေခေါ်တဲ့ပုဂ္ဂိုလ်တွေလည်းများတယ်သူကတယောက်တည်းဘာမှဒီသာသနာတော်ကြီးပျက်စီးသွားဖို့ဆိုတာလည်းမလွယ်ပါဘူးဘယ်တော့သူတရားတွေကြည့်တဲ့အခါမှလည်းရန်ရန်ဆန်းဆန်းရိုးရိုးမှမာတယ်ဆိုတာဘာမှမပါဘူးนะหลุดซ้ายงิ้งๆหมดเว้ยตูอุติပြီးတော့ပြောနေတာဖြစ်တယ်ဘာညာပေါ့ဗျာဒီလိုခေါ်ပြီးတော့ဒီခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တွေပြောရမယ်ဗျာသူတို့อ่ะအဲ့လိုကြတော့မပြောဘဲနဲ့သူတို့หลุดระท่านน่ะလေးเนี่ยသူတို့စီချင်းကတ်ထားလေးเนี่ยจีนั่นน่ะเนี่ยตูบาเร่ပဲကြည့်อ่ะငါတို့ตํารายยะโกกွယ်เร่วินญีอ่ะโกกွယ်เร่เนี่ยบาเนี่ยจีนั่นနေတာเนี่ยตูတွေก็จะကြည့်อ่ะတော့ပါวาเร่ဟုတ်ကဲ့အမဒီမဖြစ်တဲ့မဖြစ်ထိုက်တဲ့အရာတွေကိုသူကခေါ်ပြောရမယ်ဗျ။เนาะရှေ့ကပုဂ္ဂိုလ်ကြီးတွေဆိုဘယ်လိုပြောရမှာတော့ရှေ့တုန်းကတကယ့်ပညာရှိပုဂ္ဂိုလ်ကြီးတွေကျွန်တော်ဟိုပြောတာတွေကြားဘူးထားတာရှိတယ်ဗျ။ဒီတဲ့ကျွန်တော်တို့ဒီဟိုအဘကိုဆုံးဖြတ်တဲ့နေရာမှာပေါ့ဗျာ
อาบก็ส่งเพื่อเดนี่มาเยลเล่เล่น้ำเลยเป็นเนี่ยฮัลโหลตอนนั้นเราไม่เงยเว้ยเนี่ยส่งเพื่อลูกชิ้นไอ้ส่งเพื่อเด็กพวกกูเนี่ยพูดดูรับผิดเองเลยไอ้ลูกพี่ว่าอะไรสกาลีจีนอู้ยังเงยพวกอะไรจ้าบุเลยเปล่าจีนอู้ยเสียรู้เรื่องอะไรเปล่าเปล่าเสียรู้เปล่าอะไรเดี๋ยวมาดูไอ้สกาลจีนอู้ยมันทำบุเลยเปล่าไอ้รอสรุปแล้วเปล่าตุลูส่งเพื่อลูกเหรอตุลูจังช้าเลยส่วนยิ่ง คนเสียเราอีกเยอะเลยแต่ส่วนตัวเล็กพูดดูเราดีพี่มาตัวไหนมึงอ่ะนะฉันรู้ว่าตัวพี่ยังมีตัวเนเน่หูเอเชียเสียเราอีกสักอันเนี่ยพี่ยังมีตัวเล็กๆที่เด็กกว่าใช่ไหมมาช้าเต็มมึงเปล่าตัวเขาก็พี่ว่ามึงเนเน่เสียอีกอ่ะลงมาไม่พี่เต็มโอเค